အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ SWS ဆိုတော့ဒီနေ့ဗီဒီယိုကတော့ Skyward ဆိုရင် Roblox တဲ့ဂိမ်းတစ်ဂိမ်းကိုဆော့ရမှာဖြစ်ပါတယ်ဒီ Skyward ဆိုတဲ့ဂိမ်းကိုကျွန်တော်ခါမှမဆော့ဘူးပြင်မဲ့တစ်ခါတော့ဆော့ကြည့်မှာဖြစ်ပါတယ်ဝင်တော့ဒီ Skyward နောက်အထည်က Skyward ဆိုတော့ Minecraft တဲ့က Skyward ဆိုထင်ပါတယ် Skyward နဲ့တူမယ်တော့ပြောတဲ့ဒီ Skyward လေးမဆိုင်ခင်လားနောက် channel လေးကို like subscribe နဲ့ share လေး comment လေးနှိပ်ပေးတော့ကြပါဦးတောင်းရချင်ပါလေတော့လူငယ်ဖြစ်ရအောင်လို့အခုမှစရတဲ့လူငယ်ဖြစ်ရအောင်လို့အားလုံး update ဖို့တော့လည်းလိုနေပါတယ်လို့ကျွန်တော်ကြောင်လိုက်ပါမယ်ကျွန်တော်ဘက်က line တိတ်မကောင်းလို့ပါဒီလိုဖြစ်ရတယ်တော့ဖုန်းငါပဲကျန်တော့နော် squat လိုက်ဆိုတော့ဘုကြိုက်ပါအင်ဂိမ်းရအောင်ဝင်ပါတယ်အင်ဂိမ်းတော့အားပါပြီဟုတ်ပါနိုင်ရတဲ့အတိုင်းပါဘာမှတိတ်ဘူးကွာကြောက်ပါဆက်လေးဝါရတော့ကလေးနည်းနည်းပဲလုံးလေးနည်းနည်းပဲရမယ်ဝါရီနော်ဟေးနော်နည်းနည်းလေးစောက်တဲ့ကြောင့်မလို့စောက်နေဟာသူတို့ပဲစောက်လိုက်ပြီတော့ကွာမတော်ဘူးတော့ဟိုတော့ကျွန်တော်တိုက်တော့လူထင်းအကတော့လူထင်းအကုန်ဝိုင်းကျွန်တော်အဘိကပါနော်ဟို red paint ရှိတော့ green paint ရှိတော့မရတော့နော်တေးပါမယ်တေးပါမယ်တေးပါမယ်နော် Skyward ဆော့တယ်ရင်းမဆော့တော့ပြီနိုင်ခွင့်နဲ့အဲ့ဆိုတော့ပို့ပြီးဆော့တယ်ပါအခုက Roblox ဒီနဲ့ဆိုတော့တိတ်ပဲဆော့တော့ပြီ
ကြီးနဲ့ဟင်းလေးပါလေးပေါ်လိုက်ရအောင်တော့ဘာထင်တော့ဥကြံလေးပါဟိုဘက်တချို့ဆင်းနေအောင်ဥကြံလို့ပေါ့အော်ဖျားရပါတယ်ခေါ်ပါဖျားကြည့်ရှင်ရောက်ပါကျွန်တော်အခွင့်ထင်းရကျန်တော့လားဟုတ်ဟိုလိုက်ရစားစေပါလိုက်ရပါมันเทอยู่กูบ้ามันชอบเอาไปกินเตียนดีไม่อะบุ้มลาบีส่วนตีว่าไปnóပြန်ဆော့ပါမယ်ဒီပွဲလေးပြန်လို့ပါမယ်နော်မကျပွဲလည်းမလို့ရတော့အားလုံးပါပါကျွန်တော်ဒီဗီဒီယိုဒီနောက်ရစေအားလုံးပါပါ